The detritus of houses lies scattered in the river after heavy rainfall caused the riverbank to collapse last month in central Myanmar's Ayeyarwady region. More than 10,000 residents in 8 Ayeyarwady townships were displaced by landslides and riverbank erosion. The displaced are living in temporary shelters where they say they face shortages of food and drinkable water. ဒီချမ်းရတဲ့ဘက်ကိုအခုပြည်နေတဲ့60%တတော်ကို9000လောက်ကြာမယ်ဆိုတော့မဝင်နိုင်ဘူးလူတိုင်းอ่ะအဲ့ဒါဒီလိုမနေရဘူးမို့လို့ပါအခုမင်းကလေးလူကြီးဘို့တော့ပါရောတာကြဲအခုနေတဲ့နေရာတွေကြဲအိမ်သာအဆောက်မခံဘူးကွာရေအတူးမခံဘူးကြဲအခုတလားကျော်ဟိုရောက်နေမင်းလူတွေကလေးတွေဆိုမင်းစီးချုပ်ဝေကျော်တော့လိုက်တယ်ဟုတ်မလားကြဲရပါအချိန်မရှိကွာဟိုဘက်တာကြီးကျော်ချပြီမွေးပါကင်းပါတယ်အခက်ခဲအဲ